Gautama Buddha ga ngokhan ne. Mo de pinna au lai pinna ko tu tin thong ni de tu thong ni ba de so pi lo. Ngokhan ne so pi lo chwe chaw lo da ba. A lo pisa bi ya pyo ni ong ne. Ni pyo da ba ni pi de nga pyo da ga ti de lo pyo da no de nga thong ni de lo pyo da mo hou no de bya ga pyo de. No. A lo to ko pyo le so lo atutu be de pyo. ရလပညာတွေအောင်လဲပညာတွေကိုသိနေတယ်လို့ပြောရင်ဒါကျင့်သုံးနေတာလည်းအတူတူပဲပေါ့တဲ့နော်။ဘုရားကတော့ဆွေးချက်တင်တာ။အဲ့တော့မောင်တက်ပညာတွေအောင်လဲပညာတွေရလပညာတွေကိုသိတယ်လို့ပြောခြင်းဟာကျင့်သုံးနေတာလည်းမဟုတ်ဘူးလားတဲ့ဘုရား။သစ္စာဘုရားကတော့အဲ့လိုဆွေးချက်တင်တာ။ဟမ်။အဲ့တော့သစ္စာဘုရားကဥပမာနဲ့ရှင်းရတော့ပါလေဒီလိုမျိုးစကားလက်ပေါက်ကတ်တာပေါ့နော်။စနလဘောက်ကတက်သူဆိုတော့ဒီတိုင်းစကားရှင်းလို့မရတော့အဲ့တော့ညီမလူကြီးကမင်းနားနဲ့သူတို့ဖြေတော့တယ်ငါကမေးမယ်တော့မင်းသဘောပေါက်သူတို့ဖြေတယ်ဒီကောလိယဘယင်ကြီးတွေပါကောလိယမင်းတွေပါအမှုထမ်းဝန်ထမ်းတွေရှိတယ်အဲ့ဒီကောလိယမင်းတွေပါရှိတယ်အမှုထမ်းတွေဝန်ထမ်းတွေဟာဘာအတွက်အမှုထမ်းတွေကြတာလဲဟုတ်တို့ဟာဟုတ်တို့ရဲ့ဘယင်ဘေးအန္တရာယ်ကင်းရှင်းဖို့အတွက်တို့ရဲ့ရှင်ဘယင်ဘေးအန္တရာယ်ကင်းရှင်းဖို့အတွက်တို့အမှုထမ်းနေကြတာဒါဆိုရင်လည်းငါဆက်ပြီးမယ်အဲ့ဒီအမှုထမ်းတွေဟာရှင်ဘုရင်နားမှာနေတဲ့အမှုထမ်းတွေဟာကုသတရားကောင်းတာပါ။ဟုတ်ကုသတရားကောင်းတာမကောင်းဘူးလားတရားကမေးအဲ့ရှင်ဘုရင်နားမှာနေတဲ့အဲ့ဒီအမှုထမ်းတွေဟာကုသတရားမကောင်းဘူးတဲ့အကျင့်ပြတ်တယ်အကျင့်မကောင်းဘူးအဲ့တော့ဥစ္စာဘုရားကဆက်ပေးတယ်အဲ့ဒီမင်းမှုထမ်းတွေဟာအကျင့်မကောင်းဘူးဆိုတာမင်းသိတာသိလားတိတာကုန်ဒီလိုကောင်းကောင်းကြီးတည်တယ်သူတို့အကျင့်မကောင်းဘူးအလို့ဆိုလို့ရှိရင်တဲ့အဲ့ဒီမင်းမှုထမ်းနေအကျင့်မကောင်းတာကိုမင်းသိတယ်ဆိုတော့အဲ့တော့မင်းလည်းအကျင့်မကောင်းဘောတဲ့ဘုရားကသူစကားနဲ့သူမျက်စောဘုရားပြန်ချီတာသူ့ကိုအဲ့ဒီမင်းမှုထမ်းနေအကျင့်တက်နေတာကိုမင်းသိတယ်ဆိုတော့တဲ့သိတဲ့မင်းဟာလည်းအကျင့်မကောင်းဘူးဘောတဲ့ဟာမျက်စောဘုရားအဲ့လိုတော့မဟုတ်ဘူးလေတဲ့သူတို့ကတက်တက်တပြိတော့ကတက်တက်လေတဲ့သူတို့အကျင့်မကောင်းတာသူတို့မကောင်းတာပဲလေတဲ့တပြိတော့လည်းသူတို့နဲ့ဘာမှမဆိုင်ဘူးလေ။သူတို့ဟာသူတို့တက်တက်တပြိတော့ကတက်တက်တက်တည်တဲ့။ဆိုတော့မြတ်စွာဘုရားပြောတယ်။မင်းတော့မှာပဲသူတို့အကျင့်မကောင်းတာကိုသိတာသိနေရပဲလေတဲ့။သိပြီးတော့သူတို့ကတက်တက်ငါကတက်တက်လို့ပြောတယ်လေ။လို့ဆိုရင်ငါဘုရားကဒီမာယာတက်ပညာတွေမျက်လက်တွေအောင်လန်းပညာတွေကိုသိတယ်လို့ပြောတာသိတာတက်တက်ကျင့်သုံးတာတတ်တယ်မဟုတ်ဘူးလားဆိုတော့တီးတဲ့ပုဂ္ဂိုလ်ကဒီလုပ်ဖို့လုပ်နေပါလေလို့ပြောတာမှမဟုတ်ပဲဒီဆိုတော့သူသဘောပေါက်သွားတာပေါ့နော်တီးတာနဲ့ဒါကိုကျင့်သုံးနေတာလည်းဆိုင်မဆိုင်ပဲလေလူတယောက်မကောင်းတာတွေလုပ်နေတယ်မကောင်းတာလုပ်တာကိုကိုသိတယ်ဆိုရင်ကိုလည်းမကောင်းတာလုပ်နေတာမှမဟုတ်တာနော်မဆိုင်ဘူးလေအဘိုးလေးမြတ်စွာဘုရားကမာယာတက်ပညာတွေကိုသိတယ်ဒါပေမဲ့ငါအဲ့ဒါကိုကျင့်သုံးတယ်လို့လူပြောတာမဟုတ်ဘူးသူတို့ကသိရင်ဒါကျင့်သုံးနေလို့ပဲလို့ကောက်ချက်ချလိုက်တာဒါလူတော်တော်များများကလည်းအဲ့ဒီသဘောရှိတယ်ပေါ့နော်။သိတယ်ဆိုရင်သူဒါလုပ်နေလို့ပဲဆိုတာမျိုးပေါ့နော်။ဒါလုပ်နေလို့ဒါသိတာဆိုတဲ့မျိုးတွဲပြီးတော့မှတ်ယူနေရှိတယ်ဆို။မလူတယောက်ကစစ်လေကြောင်းနေအောင်နားလဲတယ်။အဲ့ဒါဒီလူဒီစစ်လေကြောင်းနားလဲတယ်ဆိုစစ်လေတောက်နေလို့ပဲလို့တော်တော်များများကသောက်ချက်ချမှာသိချတယ်ဆို။နော်။အဲ့တော့စစ်လေကြောင်းကိုနားလဲတယ်စစ်လေတောက်တယ်ပြောလို့မရဘူးလေ။သူဒီသူ့ဘာလို့စာအုပ်တွေဖတ်ရင်ဖတ်မယ်အွန်လိုင်းကလေ့လာချင်းလေ့လာပါပဲလေ။အဲ့တော့စိတ်လေးတောင်းလို့စိတ်လေးတောင်းပြတာမဟုတ်ဘူးမဆိုင်ဘူးလေနော်အဲ့ကြောင့်တိတဲ့သူတွေဟာဒါမကောင်းဘူးလုပ်နေတယ်ပြောလို့မရဘူးမကောင်းဘူးအကုသိုလ်ကိုတိသူဟာမကောင်းဘူးလုပ်နေလို့ဆိုလို့မရဘူးနော်လူတယောက်ကအရာကြောင်းကိုကောင်းနားလေအဲ့ဒါအရာကြောင်းနားလိုက်တဲ့သူဟာအရာသမားလို့ပြောလို့မရဘူးလေဒီနေ့လောကမှာတော်တော်များကအဲ့ဒီပါဒလိယဂျော်လူကြီးလိုပဲနော်ကိစ္စတစ်ခုကိုတိသွားပြီဆိုရင်တိတဲ့ပုဂ္ဂိုလ်ကဒါလုပ်နေလို့ပဲဆိုတဲ့ပုံစံမျိုးနဲ့တွဲမြင်ကြတာလေမြတ်စွာဘုရားကအဲ့ဒါချင်းပြတာမဟုတ်ဘူးတိတာဟာတိတာတသက်ပဲကျင့်သုံးတာဟာကျင့်သုံးတာတသက်ပဲဆိုတာကိုသူ့ကိုဥပမာနဲ့ချင်းပြတယ်နော်သူများမကောင်းတာကိုလုပ်နေတာကိုမင်းသိတယ်ဆိုရင်မင်းလည်းမကောင်းတာလုပ်နေလို့ပေါ်ဆိုတဲ့စကားမျိုးသူ့ကိုပြန်ပြောတဲ့အခါသူမခံနိုင်ဘူးလေမြတ်စွာဘုရားက
ဘာလို့ကြီးမခံနိုင်လဲဟာမဟုတ်ဘူးမဟုတ်ဘူးအဲ့ဒါသူငင်းတော့တာပဲနော်အဲ့တော့မြတ်စွာဘုရားကအဲ့လိုဥပမာနဲ့ပြန်ရှင်းရတယ်အဲ့တော့မြတ်စွာဘုရားကပြောဆက်ပြောတယ်အင်းနဲ့အဲ့ဒါတခြားစီပဲမလားတဲ့တိတာကတိတာတက်တက်ပဲလीတဲ့လောက်တာလောက်တာတက်တက်ပဲလीတဲ့အဲ့တော့ငါဘုရားကမော်တက်ပညာတွေအောင်တဲ့ပညာတွေကိုတိတယ်တိုံနေမှာကဘူးဒါလုံးလို့ချင်းဘာဖြစ်မယ်ဆိုတာလည်းမသိတယ်နော်အဲ့ဒီမျက်နှာပညာတွေမော်တက်ပညာတွေအောင်တဲ့ပညာတွေနဲ့သူများကိုလုံးမယ်ဆိုရင်အပင်ငရင်းချမယ်လीအဲ့ဒါတွေလည်းမသိဘူးမြတ်စွာဘုရားကအဲ့ဒါတွေမြတ်စွာဘုရားကချင်းရတယ်